ဒီနေ့မှာ Max Play ရဲ့ Picture You Campaign ကိုမိတ်ဆက်ခွင့်ရတဲ့အတွက်အရန်ကိုပြောရှင်းမိပါတယ်။ကျွန်တော်တို့ဘယ်သူနဲ့တွေ့မလဲဆိုတာကြည့်လိုက်ရအောင်။မင်္ဂလာပါ။မင်္ဂလာပါဗျ။မိုင်းလာလာဒီနေ့ဘာကြီးလုပ်နေရလဲ။ဟာဒီနေ့ကျွန်တော် Max Plus ရဲ့ Picture You Campaign အတွက်ကိုပြည်သူရင်ပြင်တဲမှာတို့လိုက်ပြောင်းရင်ကောင်းတယ်လို့ရှာနေ။ Max ရဲ့ဘယ် character ကိုရွေးထားလဲ။အေးနေပါဦး။ Imagine ကဘယ် character လဲဆိုတာကြိုသိနေမလို့ပဲ။ဟုတ်ပါရဲ့ကျွန်တော်ကငပြောင် character ဖြစ်ပါတယ်။ဒါဆိုရင် picture you campaign ကဘာလဲရှင်းပြပြပါဦး။အာခဏလေးကျွန်တော်မောအာ maxless ရဲ့ picture you campaign ကတော့ကျွန်တော်တို့ဒီ maxless ကအတစ်ထုံမဲ့ဘူးလေးတွေမှာ character လေးတွေပါမှာဖြစ်ပါတယ်။အဲ့ character လေးတွေကိုကျွန်တော်တို့တငယ်ချင်းတချင်းချင်းကိုစေးထိုးခြင်းနဲ့ဖြစ်စေဒါမှမဟုတ်လို့ရှင်ရင်းထည့်ခြင်းနဲ့ဖြစ်စေကျွန်တော်တို့ဒီဂူလေးတွေကိုဝယ်ပြီးတော့သူတို့ပေးနေတဲ့တငယ်ချင်းတယောက်နဲ့တယောက်ကြားခင်မင်ရင်းနှီးမှုတွေကိုတစင့်တက်စေမဲ့ campaign လေးတစ်ခုဖြစ်ပါတယ်ဗျ။ဒါဆိုရင်ငပြောင် character နဲ့ Aiming Hey နဲ့ဘယ်လိုသက်ဆိုင်နေလို့ခံစားပြီလဲ။ကျွန်တော်ငငယ်လေးကပြောင်းတာလေဥမာသူငယ်တန်းလေးကကျွန်တော်စပြီးပြောင်းတာပြောင်းရရင်ကိုကျွန်တော်ပျော်နေတာ။အဲကြောင့်မို့ကျွန်တော်ဒီငပြောင် character နဲ့ကျွန်တော်เนี่ยလုံးဝ questity ရယ်အရင်နောက်ပြောင်းလွန်းလို့ကတငယ်ချင်းတွေကအစိတ်ဆိုးခဲ့တဲ့အခိုက်အတန့်တွေရှိဘူးလားသိရှိရပါဘောအခုချိန်ကြီးအဲ့ဒီအချိန်ကိုမှတ်မိသေးတယ်ဘာလဲဆိုတော့ကျွန်တော်ငငယ်တုန်းကစိတ်ချောင်းတော့ပေါ့နော်ကျွန်တော်တငယ်ချင်းတောက်မဲ့ရေဘူးထဲမှာကျွန်တော်ကဒီပုံပိုင်ခေါင်းထဲရေကိုတော့လှည့်ထားလိုက်တာအဲ့ဒါဟိုသူကမသိဘဲနဲ့အားရပါရင်မော်ထလိုက်တာအဲ့မှာကျွန်တော်ကိုတည့်ရဲ့အချိန်မှာတော်တော်စိတ်ဆိုးသွားပါတယ်တော်တော်လေးချော့လိုက်ရတယ်ဒါပေမဲ့ကျွန်တော်အခုချိန်မှာတော့တငယ်ချင်းတွေအဖြစ်ရှိနေသေးပါပဲအေးမင်းကြိုက်တဲ့ဂျိုကာကသူလဲနောက်ပြီးတော့ဘာကြောင့်လဲJim Carrey ဘာလို့ဆိုတော့ကျွန်တော်သူ့ရဲ့မျက်နှာအမူအရာ expression တွေကျွန်တော်အရန်ကြိုက်တယ်ပြီးတော့သူ့ရဲ့အမူအရာတွေကအရန်ကို unique ဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်သူ့ကိုအရန်ကြိုက်တယ်သူကကျွန်တော် idol ပဲဟုတ်ကဲ့ Facebook မှာပရိသတ်အကြိုက်ဆုံးငပြောင် post ကဘယ် post ဖြစ်မလဲမင်းလုံရဲလားဆိုရယ် post အကောင်လုံးသိပြီးသားဖြစ်မှာပါဘာလဲဆိုတော့တကယ်ချင်းအချင်းချင်းကိုကျွန်တော်တို့ဟေ့အောင်မင်းဒါကိုလုံရဲလားအဲအဲ့လိုမျိုးခိုင်းတာဖြစ်ပါပေါက်ကြရတွေရဲခိုင်းတာကျွန်တော်ဆိုလို့ရှိရင်ဒီအင်ဂျီဂျိုဂျီနဲ့ပြီးတော့အောက်ကဂျေဂျေကလပ်နဲ့ကိုကျွန်တော်ညီနီကုန်းမှာကျွန်တော်လမ်းဖြတ်ကူးခဲ့ရပါတယ်အဲ့ဒါတော့အကုန်လုံးကြိုက်မယ်ထင်ပါတယ်အင်ရခေါ်တဲ့နာမည်နဲ့တကယ်ချင်းနေခေါ်တဲ့နာမည်ပြောင်းရအောင်မပြောင်းဘူးအဲ့ဒါကြောင့်မို့လဲကျွန်တော်ဒီ Max Plus campaign မှာငပြောင်း character အနေနဲ့ပါဝင်ခွင့်ရဖြစ်ပါတယ်ဒါဆိုရင်တခြား Max Plus character တွေဘယ်နှခုလောက်ရှိသေးလဲ Max Plus character ကကျွန်တော်အပါအဝင်12ခုရှိမယ်FA တို့ Asadaline တို့ပြီးတော့ Sally Mama တို့ Game Sorry Game Joe တို့အဲ့ဒီတဲမှာမှကျွန်တော်တို့ကျွန်တော်ကငပြောင်ပေါ့နော်အဲကျွန်တော်ငပြောင်ပြီးတော့ Janet character တွေကိုအခု Max Plus ကနေပြီးတော့ထုတ်တဲ့ product တွေကဈေးကွက်ထဲမှာရှိနေပြီဖြစ်တဲ့အတွက်ကြောင့်မလို့ကိုရိုင်းသွားကြည့်လိုက်ရင်မကောင်းလားဖြစ်เสียကောင်းတဲ့ဒီ campaign မှာပေါင်းဖို့အတွက်ဖိတ်ခေါ်တာပြောပြပါဦးအကောခုနကကျွန်တော်ကိုရိုက်လိုက်တဲ့လိုမျိုးအဲအဲ့ဘူးလေးကိုဒီလိုလေးထားပြီးတော့ကျွန်တော်တို့ဒီဘူးလေးကိုပေါ့နော်ဒီလိုမျိုးလေးထားပြီးရိုက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီတငယ်ချင်းချင်းချင်းကိုဟာမင်းကဒီ character ဥမာမင်းကငပြောင်မင်းကအစားတလိုင်းအဲမင်းက FA ကောင်းกว่าဆိုပြီးတော့ကျွန်တော်နှိမ်လို့ရသလိုကျန်တဲ့ကျွန်တော်တို့တငယ်ချင်းတွေကြားမှာခင်မင်မှုအများကြီးအများကြီးလဲဆက်ပြီးတော့ရှိလို့ရပါတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ campaign လေးမှာပါဝင်ဖို့ကျွန်တော်ဖိတ်ခေါ်လိုက်ပါတယ်ခင်ဗျဟုတ်ပါပြီဗျတတ်တာ